အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။အဲတော့ဒီတစ်ခေါက်မှာတော့ဒီပိုင်းမှာတော့ကျွန်တော်ဘာကြောင့်ပြောမလဲဆိုလို့ရှိရင်ကျွန်တော်က gradient ပေါ့နော် background gradient အကြောင်းကိုကျွန်တော်ပြပြပါမယ်။အဲတော့ gradient ကိုကျွန်တော်ဒီ color gradient ပေါ့နော် background gradient ကိုကျွန်တော်ဘယ်လိုပေးမလဲဆိုလို့ရှိရင်ကျွန်တော်ကဘယ်လိုပေးမလဲဆိုတော့မပြောခင်ပါကျွန်တော်ဒီအဲ့ဒီနေရာမှာတခုရင်ဆောက်လိုက်မယ်နော်။အဲ့တော့ကျွန်တော်က gradient dot HTML ကိုကျွန်တော်ဆောက်လိုက်မယ်ပြီးရင်အဲ့တော့ HTML file ပြီးတော့ဒီမှာ gradient ဆိုပြီးကျွန်တော်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်က CSS ထဲမှာကျွန်တော်က gradient gradient.css ဆိုပြီးကျွန်တော်ရေးလိုက်မယ်အဲ့မှာပဲကျွန်တော်က CSS ပေါ့နော် gradient CSS ကိုကျွန်တော်ဒီမှာ link လာချိန်မယ် CSS ထဲက gradient CSS ပေါ့နော်အဲ့ကျွန်တော်ကပထမဆုံးကျွန်တော်ကdiv ကျွန်တော်ကဒီက rectangle လေး rectangle တခုထပ်ဆောင်မယ်ကျွန်တော်ဒီမှာ rectangle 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 ပေါ့နော်အဲ့တော့ rectangle မှာကျွန်တော်က width ကိုကျွန်တော်က 100% ပေးမယ်ဒီပါ height ကိုကျွန်တော်က900 pixel ပေးမယ်ပြီးရင်ကျွန်တော်က gradient ထဲမှာဆိုရင်ကျွန်တော်မပြောခင်ကျွန်တော်အဲ့ gradient အကြောင်းပေါ့နော်gradient ဘယ်နှခုရှိလဲဆိုတော့ကျွန်တော် gradient 3မျိုးရှိတယ်ပထမဦးဆုံးနေကျွန်တော်က linear gradient ဒုတိယနေကျွန်တော်ကradical ပေါ့နော် radical gradient တတိယတစ်ခုနေကျွန်တော်က conic gradient ပေါ့နော် gradient 3မျိုးရှိတယ်linear gradient နေကျွန်တော်ကဒီလိုမြင်းချောင်းလိုက်တယ်ပေါ့နော်မြင်းချောင်းတိုင်းသွားတဲ့ပုံစံမျိုးပေါ့နော်linear gradient radical gradient ကျတော့ကျွန်တော်အလယ်မှာဘို့ပေါ့နော်ဘို့အမှတ်ရှိတယ်အဲ့ဒီအမှတ်ကလည်းသွားဒီလိုဘယ်လိုပြောမလဲနေရောင်ကြီး gradient ပေါ့နော်နေရောင်ကြီး gradient လို့ပြောအဲ့လိုမျိုးဝိုင်းနေဗျာဒီမှာအဲ့လို gradient ထည့်သွားတာ radical gradient ခါလဲ conic gradient ကျတော့ကျွန်တော်ကပိုင်ချက်ပေါ့နော်ပိုင်ချက်တွေပါလောက်တဲ့ခါကျတော့ရှင် conic gradient ကိုသုံးတယ်ပေါ့အဲ့တော့တော့ဆိုကျွန်တော်ကအဲ့ဒါကိုစမ်းကြည့်လိုက်မယ်ပထမဆုံးကျွန်တော်က linear gradient ပေါ့နော် gradient သုံးတယ်ဆိုရင်ကျွန်တော် background color နဲ့မသုံးအောင် color သုံးမှဖြစ်ပေမဲ့ကျွန်တော်က image နဲ့ပဲသုံးရမယ် background image မှာကျွန်တော်က linear gradient ကိုသုံးမယ်အဲ့မှာပေါ့ကျွန်တော်က တော့ဆိုကျွန်တော် red red နဲ့blue blue ဆိုပြီးကျွန်တော်သုံးထားတယ်ပြီးကျွန်တော်ကဒီမှာ gradient.html လို့ကျွန်တော်သွားတယ်ကျွန်တော်ဒီပုံစံလေးဖြစ်နေဟုတ်ပြီနော်ဒါဒီကျွန်တော်တို့က red နဲ့ blue ကိုကျွန်တော်ဒီလိုသုံးထားနောက်တစ်ယောက်ထပ်ထည့်ချင်ရသေးတယ်ကျွန်တော်ကဥပမာထားပါ RGB ပေါ့နော် red green blue ဆိုပြီးကျွန်တော်ဒီလိုသုံးချမယ်ဟုတ်ပြီနော်ဒါဒီကျွန်တော်တို့က gradient အဲ့မှာကျွန်တော်ကအရောင်ပေါ့နော်အရောင်ကျွန်တော်ကတွားကျင်တယ်ဆိုလို့ရှိရင်ကျွန်တော်ကsorry အရောင်ပေါ့ဒီ direction ပေါ့နော်ကျွန်တော်ဒါဆိုလို့ရှိရင်ကျွန်တော် top to bottom ပေါ့နော် red green blue ဒါအပေါ်ကနေအောက်ကိုသွားတယ်အောက်ကနေပေါ်ပြန်တက်ချင်ဆိုရှင် to top ဆိုပြီးကျွန်တော်အရှိမ comma လေးခံပြီးကျွန်တော်ရေးပြလိုက်ရုံပဲဟုတ်ပြီနော် to top ဆိုလို့ရှိရင်ဒါအောက်ကနေပေါ်တက်တယ်ဟုတ်ပြီနော်အဲ့တော့ညာ left ဘယ်ဘက်ကိုသွားချင်ကျွန်တော်က left ဒီကျွန်တော်ဘယ်ဘက်ကိုသွားတယ်ဟုတ်ပြီနော်ညာကနေဘယ်ကိုသွားတယ်ဘယ်ကနေညာသွားချင် to right ဟုတ်နော်ဒါဆိုရင်ဘယ်ကနေညာကိုသွားတယ်အဲ့မှာကျွန်တော်ဒီဘက်ထိပ်ကနေပြီးတော့ကျွန်တော်ကဒီအောက်ဘက်ထိပ်ဆိုရင်ကျွန်တော်က to right bottom ဟုတ်ပြီနော် to right bottom to right bottom ဆိုရင်ကျွန်တော်ဒီလိုတစ်စောင်းလေးပေါ့နော်ဒီဘက်ထိပ်ကနေဒီဘက်ထိပ်ကိုသွားတယ်ဒီကနေဒီဘက်ထိပ်ကိုသွားခြင်းနဲ့ကျွန်တော်က to left bottom ဒါဆိုရင်ဒီဘက်ထိပ်ကနေဒီဘက်ထိပ်ကိုဆင်းအဲ့မှာကျွန်တော်ကဒီကနေဒီဘက်ထိပ်ကိုပြောင်းပြန်ပြတ်တက်မယ်ဆိုလို့ရှိရင် to right top ဟုတ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီကနေဒီဘက်ပြန်တက်တယ်ဒီကနေဒီဘက်ပြန်တက်မယ်ဆိုလို့ရှိရင် to left top ဟုတ်နော်ဒီကနေဒီဘက်ပြန်တက် to left top အဲ့လိုပြန်တက်ဟုတ်ပြီနော်ဒါဒီကျွန်တော် linear gradient ကိုကျွန်တော်သုံးဖို့တုံးနေအကြောင်းအကြိုက်တော့ထည့်လို့ရတယ်ကိစ္စမရှိဘူးအဲ့မှာကျွန်တော်တို့က
နည်းလှတာလေးထည့်ချင်လို့ရှိရင်ကျွန်တော်ကဥမာအဖြစ်ဒါကြောင့်အဖြုတ်ကနေပြီးတော့အရင်သွားရဲဆိုပါစို့ဟုတ်ပြီနော်ကျွန်တော်အမှsky blue ကျွန်တော်ရေတော့ sky blue ဆိုပဲကျွန်တော်ထည့်မယ်ပြီးရင်ကျွန်တော်က steel blue ဆိုပဲကျွန်တော်ထည့်မယ်ပြီးကြမှာကျွန်တော် blue ဆိုပဲကျွန်တော်သွားလဲဒါဆိုလို့ရှိရင်ကျွန်တော်ဒီလိုအကြောင်းလေးကျွန်တော်ကဖြစ်သွားတယ်ဟုတ်ပြီနော်ဒါဒီကျွန်တော်က background image မှာကျွန်တော် linear gradient ကျွန်တော်ဘယ်လိုသုံးလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြသွားဖြစ်တယ်နောက်တစ်ခုဒီကျွန်တော်က vertical gradient ဟုတ်ပြီနော်ကျွန်တော် background image vertical gradient မှာကျွန်တော်ကဒါလည်းတူတူပဲကျွန်တော် red green blue ဆိုလို့ရှိရင်ကျွန်တော်ဒီလိုပုံစံလေးဖြစ်တယ်ဒါဒီ vertical ဟုတ်ပြီနော်ဒါ vertical style သွားတယ်အဲ့တော့အဲ့မှာကျွန်တော်ဒီမှာကျွန်တော်က width ကိုကျွန်တော်က900 pixel ဆိုတာလေးထားလိုက်လို့ရှိရင်ကျွန်တော်ဒီလို download ပုံစံလေးဖြစ်သွားတယ်ဟုတ်ပြီနော်ဒါဒီကျွန်တော်က vertical gradient လို့ခေါ်တယ်နောက်တစ်ခုဒီကျွန်တော်က conic gradient ကျတော့ကျွန်တော်ကconic gradient ကျွန်တော်ဒီမှာထပ်ပြီးတော့မဖြစ်ဘူးဒီဘက်မှာကျွန်တော်ကနောက်ထပ် div circle ဆိုပြီးဆောက်လိုက်မယ် conic gradient တွေကျွန်တော်ဟိုမှာသုံးတာများတယ်ပိုင်ချက်တွေမှာသုံးတာများတယ်ဟုတ်နော်ဘယ်လောက်ရခိုင်တော့ဆိုပြီးတော့ဇေယျကွက်နဲ့ပြတာဇေယျကွက်တော့မဟုတ်ဘူးเนาะရုပ်ပုံကားချက်နဲ့ပြတာโอเคကျွန်တော်ဆက်ပြလိုက်မယ်ရေဆိုအဲ့တော့ circle width ကို 100% ထား sorry 100% ထားမယ်250တော့ထားလိုက်မယ်ဒီကောင်မှာကျွန်တော်က height ထပ်ထားမယ်ပြီးလို့ရှိရင်ကျွန်တော် background image ကိုကျွန်တော်က conic gradient ဆိုပြီးတော့ကျွန်တော်ထားလိုက်မယ်အဲ့မှာကျွန်တော်ကဥမာထားပါတော့ RDU red ပေါ့နော် red ကိုကျွန်တော်0 degree ရစားမယ်ပြီးလို့ရှိရင်ကျွန်တော်က red ကို180 degree မှာထားမယ်ပြီးလို့ရှိရင်ကျွန်တော်က blue ကို180 degree ကနေပြီးတော့ blue ကို300 degree မှာထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် GRE ရဲ့ green ကို300 degree ပြန်ထားလိုက်မယ်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာနေဒါဒီလိုဖြစ်သွားမှာဟုတ်ပြီနော်အဲ့မှာကျွန်တော်ဒီကောင်ကို border radius ကို 50% ပြန်ထားလိုက်ရင်ဒါတွေကျွန်တော်ကပိုင်ချက်ပုံစံဖြစ်သွားမယ်ဟုတ်ပြီနော်အဲ့ကျွန်တော်ဒါဒီ conic gradient ကိုကျွန်တော်သုံးရတာဖြစ်တယ်ဟုတ်ပြီနော်ပိုင်ချက်ပုံစံသွားတယ်โอเคအဲ့တော့ကျွန်တော်ဒါဒီ video မှာကျွန်တော်က gradient အကြောင်းကိုကျွန်တော်ရှင်းပြသွားဖြစ်တယ် gradient 3မျိုးရှိတယ် linear gradient radical gradient နဲ့ conic gradient ဆိုပြီး3မျိုးရှိတော့ကျွန်တော်ပြပြပါတယ်တခုချင်းဆိုကျွန်တော်ရေးပြပါတယ်အားလုံးလည်းနားလည်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒီ video ကဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် Water Development Channel